ွယ်အစည်းအဝေးကိုဒီကနေ့ဖွဲ့ချုပ်ထွေထွေမှုကောင်စမ်းကြည့်ရင်ဒီအစည်းအဝေးခမှာမှာကျင်းပပါတယ်။နောက်ကြောင်ဖြစ်နေတဲ့ဘိုးလုံးတော်ကချို့မှာပါကျန်တဲ့ဘိုးလုံးတော်တော့မနေ။ကျုံကြီးကတယောက်တော့တယောက်တဲ့ဘိုးလုံးတော်ဖွဲ့ဝင်များတော့ဒုတိယဘုရားဥပဒေထွေထွေမှုကောင်စမ်းကြည့်ရင်ဘိုးလုံးတော်ဖွဲ့ဝင်တဲ့ကြတဲ့ဆရာဝန်တင်ဦးတန်းထွန်းကုလဖေကုညာဝင်ကျွန်တော်ဦးကြိုင်အနောက်ဝန်တာမြင့်ဒေါက်တာတော်မေဝင်းမြင့်နဲ့ဦးဝင်းမြင့်တို့ဖြစ်ကြပါတယ်။အဲ့ဒီစီဝေးကနေပြီးတော့ဘွဲ့ချုပ်နိုင်ငံပါတီဖြစ်နေမှတ်ဖို့တင်မလားမတင်ဘူးလားရုပ်ောက်ဘွဲ့ဝင်မလားဝင်ဘူးလားဆိုတဲ့ကိစ္စကိုစဉ်းစားကြပြီးတဲ့အခါကျတော့နိုဝင်ဘာ18ရက်နေ့မှာဘွဲ့ချုပ်ဌာနချုပ်ယုံစီဝေးခမ်းမှာတည်ဆဲဘုံကြီးဘွဲ့အစီဝေးခေါ်ယူကျင်းပပြီးဆုံးဖြတ်မယ်အဲ့ဒီလိုဆုံးဖြတ်ပါတယ်ဘုံလုံးဆောင်ဘုံကြီးဘွဲ့ဝင်မောင်းတရားနဲ့6ဦးရှိပါတယ်စတန်ဒီယံအဲ့တရား6ဦးရဲ့အစီအစဉ်ကိုနိုဝင်ဘာ17ရက်နေ့မှာခေါ်ယူကျင်းပပြီးဆုံးဖြတ်ပေးမှာဖြစ်ပါတယ်